ရှိဥစွာဘုရားသခင်ကြွရကိုချီးမွမ်းပါれဒီနေ့တော့တင်လိုက်ကယုနာတော့အာကြီးတော်ဘုရားဆိုတာခေါင်းစဉ်နဲ့ဝိညာဉ်တော်မှာဖြစ်ပါれဆာလံတရား 38 အဲ့ဒီလိုမျိုးတွေထဲကဖရာသခင်ကြောက်ရွံ့တဲ့သူတွေကိုဖရာသခင်ကတနာပြီးအပြစ်အလျောက်တိတိကျကျတရားမစီရင်ပဲခွန့်လွတ်လိရှိတယ်။ဒါကြောင့်ဖရာသခင်ကိုကြောက်ရွံ့လက်တန့်တော့ကပ္ပလူသားတွေကိုဖရာသခင်ကအကျိုးသိနေပြီသူတို့ပေါ်မှာတနာခြင်းကယူနာတော့ဟာအလွန်အားကြီးလွန်းတာကြောင့်သူတို့ကိုအပြစ်လျောက်မစီရင်ပဲခွန့်လွတ်လိမယ်လို့ပြောချင်တာဖြစ်ပါတယ်။ဆာလံတရား ဖရာသခင်ကိုကြောက်ရွံ့တော်သူတွေဖက်မှာအစဉ်ရက်တီပေးပြီသူတို့မှာအားနည်းချက်တို့ရှိလာရင်လည်းကြီးသောအမှုငယ်စေငယ်သောအမှုပပျောက်စေဆိုပြီးတော့မှာဖရာသခင်ကအကာအကွယ်ပေးမယ်။ဘာဖြစ်လို့လဲဆိုရင်အဘကသားသမီးကိုတနာစုံမဲ့တဲ့အတိုင်းထာဝရဖရာကလည်းသူ့ကိုကြောက်ရွံ့တော်သူတို့ကိုတနာစုံမဲ့တယ်လို့ပြောချင်တာဖြစ်ပါတယ်။ဒီမှာပြောတဲ့ထာဝရဖရာကိုကြောက်ရွံ့တော်သူဆိုတာက တမန်ကျမ်းစာရေးတဲ့အချိန်နဲ့အတိတ်ကာလကိုဆိုလိုတာဖြစ်တယ်လို့ကျေးဇူးတော်ကာလကိုယဉ်ညွန့်ခြင်းလည်းဖြစ်တဲ့အတွက်ယုံကြည်သူတွေထဲကဖရာသခင်ကိုကြောက်ရွံ့တော်သူတွေကိုယဉ်ညွန့်တဲ့ ပြားကိုကြောက်ရွံ့တော်တဲ့ဘောဒီပညာရဲ့အချုပ်ချာဖြစ်၏အခန်း၈ဆာဘတ်၃မှာထာဝရဘုရားကိုကြောက်ရွံ့တော်တဲ့ဘောကဒုစရိုက်ကိုမုန်းတော်တဲ့ဘောဒီဆာလံတရား 38 မှာငါတို့ဒုစရိုက်ရှိသည့်အတိုင်းအပြစ်ကိုပေးတော်မူမူတံထာဝရဘုရားကိုကြောက်ရွံ့တော်သူတို့၌ဂယုဏတော်ဒီအာကြီးပေး၏လို့တွေ့ရတယ်။ဒါကြောင့်ထာဝရဘုရားကိုကြောက်ရွံ့တော်ယုံကြည်သူဆိုတာနှုတ်ကပတော်နဲ့အညီကောင်းမှုကိုပြုမက
고 자원 더 용지도 피 받아라. 저도 피렴만인 땜보마 타래 배야드캔 떠나진까 유나로하 두미아리 보마 타래 떠나진까 유나로 대따위 룬깨비 지마래로 뼈치나 피바래 알렐루야 요마 칸구 사바 23마 26마 그유나로 칸야 오미아 피대 용지도 저너로 보마 배야드캔 보 안누보로 죄와진 시장 텐샤앙 배야드캔가 뼈래 소인 배뚜리 블루 외판자말래 ဖျားသခင်က တားလို့ တောင် ခေါ် မတော့ ပြီ ဘော်လို့ ပြော တာ တွေ့ ရတယ် ဆိုရကတော့ ဒီလူကွာ ဒီလောက် လဲ ဖျား တရား မရှိ ဘဲ နဲ့ ကောင်းစား နေတာ ခွေယု ကောင်းစား တမွန်း တက် ဘဲ ဖြစ် မှာ ဘော် ကြည့် နေပါ ဆို ပြီးတော့ မ အသင် ကို ဝေဖန် ကြ လိမ့်မယ် ဒါပေမဲ့ ဘယ်သူ တွေ ဘာ ပြော ပြော ဖျား သခင်က တင့် ဖက် မှာ ရှိ နေ လုံ လောက် ပြီ လို့ ပြော ချင် တာ ဖြစ် ပါတယ် ဆာလံ 138 စာပိုက် 1 မှ 4 မှာ ထာဝရ ဖျား ကယုဏ တော် အစင်မြဲ တည်တယ် ဆိုတာ ကို ယုံကြည် သူ တွေ အမှု တော် ဆောင် တွေ ထာဝရ ဖျား ကို ကြောက် ရွံ့ တဲ့ ယုံကြည် သူ တွေ ဝန်ခံ ကြ စေ လို့ ပြော တာ တွေ့ ရ ပါတယ် ဒါကြောင့် ဓမ္မ မိတ်ဆွေ ဒီနေ့ ဒီ နှုတ် ကပတ် တရား တော် ကို ကြား တဲ့ အချိန် က စပြီး တင့် ချင် နေ ဘလို့ ရှိ ရှိ ဖျား သခင်က တင့် ပေါ် မှာ ထား တဲ့ တနာချင်း ကယုဏ တော် ဟာ အလွန် ကြီး မားတယ် ဆိုတာ နားလည်ပါ မှားမိတဲ့အပြစ်ရှင့်လဲနောင်တရပြီးဖျားသခင်ရဲ့ကယုဏတော်ရင်ခွင်ကိုပြန်တိုးဝင်ပါအကယ်၍အခက်ခဲပြဿနာနဲ့ရင်ဆိုင်ရတဲ့ဆိုရင်လဲဖျားသခင်ကယုဏတော်ဒီအစင်မြဲတည်တယ်ဆိုပြီးတော့မှဝန်ခံနေပါဒါဆိုရင်ဖျားသခင်ရဲ့ကယုဏတော်အားကြီးကြောင်းကိုတင်ကိုယ်တိုင်ခံစားခွင့်ရရှိလိမ့်မယ်လို့ပြောကြရင်နဲ့ဒီကုန်းချော်ပါတယ်ဖျားသခင်နဲ့တင်းတို့ကိုကောင်းချီးပေးပါစေတော့အာမင်